လူပညာကိုပေါ့နော်သူကလည်းတကယ်ယူတစ်စွာနဲ့လောက်တာကျွန်တော်မြင်ရတာဟာဒီကောင်ယူပဲငါလိုပဲငါလိုယူရယ်ပေါ့နော်အာဒီကောင်မိုက်တယ်အဲ့ဆိုငါလည်းတွေ့လို့ရတယ်အဲ့လည်းတွေ့ဖြစ်သွားတာဥဆွေးစရာတွေလေပင်ချမ်းသာအာသူနဲ့ကြတော့လေကျွန်တော်ကတကယ်ညီကိုအရင်လိုပဲခံစားရတယ်သူနဲ့ချင်းနေတဲ့ပုံစံလေးစတွေ့တဲ့အချိန်မှာလည်းပေါ့နော်အမှန်တမ်းကိုကရှိန်တာပေါ့သူကပေါ့အဲ့ကျွန်တော်ကိုနော်နော်ဆိုတဲ့ဟာကြီးကဟိုလုံးဝ image ရာကြီးကြီးလေးဆိုတော့ကျွန်တော်တို့ចောင်းသားဘဝကလေးရတဲ့အတိုင်းထက်လွန်ခွေကလေးကျွန်တော်အရန်ချွေခဲ့တဲ့ idol ပေါ့နော်သူလည်းရေးတယ်တီးတယ်ဆိုရင်အဲ့ကျွန်တော်လည်းတွတ်တူတာပေါ့တွတ်တူတယ်အတိုက်တူတယ်လောရက်တူတော့ကျွန်တော်တို့တွဲမိသွားတာပြီးနောက်တစ်ခုရေးကြီးတာတွတ်တူတာတွတ်စိတ်ထားရန်ကောင်းတယ်အဲ့လိုပဲကျွန်တော်လည်းစိတ်ထားကောင်းတယ် Thank you มาတော့ကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ဒီကျွန်တော်ဘုရားသခင်နေပေါ့เนาะကော့စကယ်ဆောင်းနေထွက်တယ်ကျွန်တော်အမှုပြန်ဆောက်လုပ်တာ2006ပါနေပေါ့เนาะ recording ဆောက်ဝင်ပြီးဒီရယ်ဆိုတယ်တိုင်းတဲ့သခင်နေဆိုတယ်ပြီးလို့ရှင်ဒီကျွန်တော်တို့မြန်မာပြည်မှာပေါ့เนาะကျွန်တော်တို့ Christian နေဆိုတော့လေ Christian Gospel ဆောင်းနေအစိုးရနေ album လိုက်ထွက်တဲ့ချိန်ပေါ့လွန်ခဲ့တော့10နှစ်ဆောင်းနေအဲ့မှာလဲ album တစ်ခုတုံးဖို့လို့ဆိုခဲ့ဖို့ပါလေဘုရားဒါပေမဲ့ဒီဟောပေါ့ဒီ love song ပေါ့เนาะofficial in it ဒါတော့ first step ဖြစ်ပေါ့နော်အဲ့လိုပြောလို့ရမှာဆိုးပြီးနေတော့စိတ်ကြီးစရာပဲမေးလိုက်ပါွာသူလည်းကျွန်တော်ဟိုးကြောင်းနေပဲလက်ချီတွဲလောင်းကြဲရလေခင်ခဲ့ရတော့မဟုတ်ပေမဲ့ဒီဒီတိလာမှာတွေ့တာပေါ့တိလာလည်းအဲ့လိုပေါ့တကယ်ငယ်ပေါင်းနေလို့ခင်ကြပါတယ်ဒီအထူးသဖြင့်ဒီသူက rock ကြိုက်တယ်ကျွန်တော် rock ကြိုက်တယ်သူလည်းရေးတယ်တီးတယ်ဆိုရင်အဲကျွန်တော်လည်းတွတ်တူတာပေါ့တွတ်တူတယ်အတိုက်တူတယ်လောရက်တူတော့ကျွန်တော်တို့တွဲမိသွားတာပြီးနောက်တစ်ခုရေးကြည့်တာတွတ်တူတာတွတ်စိတ်ထားရန်ကောင်းတယ်အဲ့လိုပဲကျွန်တော်လည်းစိတ်ထားကောင်းတယ် Thank you အဲ့ဒီမှာတီးတာကဒီ music ရောဒီအားကြောင့်ပါတီးတာလား music လုံးလုံးတီးတာအဲအပြင်မှာတီးတာအပြင်မှာတီးတယ်ကျွန်တော်တို့လက်ဖေးဆိုင်နေပါထိုင်ကြတယ်ထိုင်ရင်းနဲ့မှစကားစမီးပြောကြတယ်ပြောနေပြောမှအော်တူလည်းလူပညာရှင်ဖြစ်နေတယ်လူပညာ哦ပေါ့เนาะသူကလည်းတကယ် YouTube ဆိုရဲလောက်တာကျွန်တော်မြင်ရတာဟာဒီကောင်ယူပဲငါလိုပဲငါလိုယူရယ်ပေါ့เนาะအာဒီကောင်မိုက်တယ်အဲ့ဆိုငါလည်းတွဲလို့ရတယ်ငါလည်းတွဲဖြစ်သွားတာဟုတ်ခဏဒီခဏတချို့လောက်တဲ့လူကြပြန်တော့ဒီကျွန်တော်တို့ကတိတ်မတွဲဖြစ်ဘူးဆိုတာပြောဆရာစကားတိတ်မရှိတော့လင်းလားအယူဆိုင်နေလဲလွဲလွဲပါလို့အဲ့ဒါကြောင့်သူနဲ့ပေါင်းဖြစ်တာသူနဲ့ကပြောဆရာအများကြီးရှိတယ်တစ်ညလုံးထိုင်ပြီးပြောလို့ရလူပညာနဲ့ပတ်သက်ပြီးဟုတ်ကဲ့ဟုတ်ကဲ့အာသူနဲ့ကြတော့လေကျွန်တော်ကတကယ်ညီကိုအရင်လိုပဲခံစားရတယ်။ဒီနေ့ချင်းဒီပုံစံလေး။ तू ကကျွန်တော်ကိုလည်းအယံဖြစ်စေခြင်းနဲ့အားလည်းပေးတယ်ပေါ့နော်ဆေးတဲ့ကြောက်ရချင်းဆိုနေ။ပြီးလို့ရှင် तू ကစတွေ့တဲ့အချိန်မှာလည်းပေါ့နော်အမှန်တမ်းကိုကရှိန်တာပေါ့ तू ကပေါ့နော်။အဲကျွန်တော်ဆိုကိုနော်နော်ဆိုတဲ့ဟာကြီးကဟိုလုံးဝ image ရာကြီးကြီးလေးဆိုတော့ကျွန်တော်တို့ចောင်းသားဘဝကလေးရဒီအတိုင်းထက်တွင်ခွေးကလေးကျွန်တော်အယံချွေခဲ့တဲ့ idol ပေါ့နော်။ဆိုရင်ကျွန်တော်ကလည်းသူ့လိုပေါ့ကျွန်တော်တီးလဲတီးတယ်ဆိုတော့အယံလေးစားခဲ့တဲ့လူ။ဆိုတော့ကျွန်တော်ကသူနဲ့စတွေ့တဲ့အချိန်မှာပေါ့ဟိုကသူခက်ချစ်ချင်နေမလားပေါ့နော်အဲ့လိုမျိုးထင်ခဲ့တာကိုကုတ်ကလေးနဲ့သွားတာပေါ့နော်အဲ့မဲ့ तू ကလုံးဝ तू လဲပြောပြောဆိုရင်ပြောင်းလဲသွားတာပေါ့နော်ကြောင်းခရံစကားနဲ့ပြောင်း तू လဲဖယားကိုရသွားတဲ့အဲနောက်ပိုင်းဖြစ်တဲ့ခါဆိုတော့နှိမ့်ချသွားတာကိုကျွန်တော်တွေ့တဲ့ခါမှာအယံအောင်ဟောတာအာကရုဏာဆိုတာကြီးကတကယ်နော်စင်ပေါ်မှာပြောတာထက်ကိုလက်တွေ့မှာတကယ်နှိမ့်ချပါလားဆိုတော့ဒါမြောက်တာမဟုတ်ဘူးနော်ဒါတကယ်အမှန်တမ်းကိုပြောတာဆိုတော့အဲ့မှာသူနဲ့တော်တော်လေး chemistry မိသွားတာပေါ့ကွာအဲ့ဒါနဲ့ဟိုတချင်းလေးကြီးပေးပါလားပေါ့နော်ချင်းလေးတောင်းနေတော့ဟဲ့ကြီးပေးမယ်အာပေါ့ကွာတခြားဆိုတော့တော်တော်များများနဲ့ခင်တယ်ဒါပေမဲ့ဟိုတချို့ကျတော့ခြေတဲ့နဲ့ခြေလေးအာဈေးကိုင်းတာတော့ဘာညာသူကျအလိုမဟုတ်ဘူးအမေဘာတချင်းကြိုက်လဲတခြားအဆိုတော့ဆိုရင်သူတဖို့ပဲပြတာကျွန်တော်ဆိုရင်သူရေးပြီးတော့အကုန်လုံးပြတယ်ညီလေးမင်းမရလို့ချင်းလဲအမကျွန်တော်ရွေးတာပေါ့နော်ရွေးရွေးနဲ့စိတ်ကြိုက်သုံးပုံသူဒီတဲ့ထဲကနေပေါ့ကျွန်တော် selection လုပ်လိုက်တာအဲ့ထဲမှာဟာ select ပြီးတော့တချင်းသူစံနေကျွန်တော်ယူတယ်ပြီးလို့ရှင်သူလည်းကျွန်တော်ကို missing လေးတွေအတက်ပေါ့နော်တချင်းနဲ့သူတီးထားတဲ့တချင်းတွေလည်းသူများတချင်းတွေပေါ့နော်တီးထားပြီးရလို့ကျွန်တော်အတက်သူတချင်းတွေလည်းကျွန်တော်အတက်သူ missing ဆွဲပေးတယ်အဲ့လိုမျိုးပေါ့နော်ဆိုတော့တကယ် music ပိုင်းမှာရောကျွန်တော်ရဲ့တကယ်အဲပေါ့နော်အရန်ရင်းနှီးပြီးတော့အားကိုးရတဲ့အကိုဖြစ်တယ်လို့သူတို့ဖျက်စကားနဲ့ပြောတော့ကျွန်တော်တို့ဝိညာဉ်ပိုင်းမှာပေါ့နော်ဒီဘာသာရေးပိုင်းမှာလည်းသူကအများအားဖြင့်ကျွန်တော်ကိုခွန်အားပေးတယ်တိုက်တွန်းတယ်
ဆွဲခေါ်တယ်ပေါ့နော်အမှန်တမ်းမှချစ်ခင်လေးစားရတဲ့အဲချစ်ကိုကြီးဖြစ်ပါတယ်လို့နော်ဟုတ်ကဲ့ကိုဆွေးစရာတွေလေပေးချမ်းသာအားလုံးတစ်ချိန်ခါတွေ့မြင်နေတဲ့ညအနတ်ချာတနေ့တစ်ချိန်မှမင်းရှိတာပေါ့တော့ဆိုကျွန်တော်2 key ပေးထားတယ်ပတ်စံရှင်းရတော့မှာအဲ့လိုပြောဖို့သူကျွန်တော်ဆက်သိမ့်ပေးထားတာနည်းနည်း shopping နော်ညှိထားတာလေရှိတာပေါ့အခုလိုညှိရတယ်လေဒါမှအားလုံးကြားလို့ကောင်းတာနော်ကျွန်တော်လည်းကုန်ရှိသူလည်းအစင်ပြေနော်ကျွန်တော်အခုနောက်ပိုင်းဦးနှစ်ဖက်အစင်ပြေတာပဲလုပ်တယ်တကယ်တော့ကျွန်တော်ဘာမှမဟုတ်ပါဘူးဒါ तू ကျွန်တော်မြင်တာနော်ကျွန်တော်အမြင်လည်း तू ကဆရာကြီးတကယ်ကျွန်တော်ဘာအဲ့ဒီတော့အနာလို့ထိုင်အောင်ရှစ်ကူးချင်လာပြီကောင်းလို့နော်တကယ်တော့စိတ်ထားကောင်းတယ်လူတူကြီးနော်ဟိုမိကလေးပဲနေတယ်ဆိုတော့ယောက်ျားလေးမို့လို့ယောက်ျားလေးတောင်းလဲရမကောင်းအတန်ခဏကြာတဲ့အချိန်မှာဒါကသူကဟိုအတန်အဆုံးဆုံးမဆိုသေးဘူးရှူထားတာယောက်သူကမိကလေးနဲ့တွေ့ပူကောင်းတယ်နော်ဒါတပိုင်းဒါရဲပြောသလိုဟုတ်တယ်အရင်စင်ချင်ရတာပေါ့စင်ချင်ရတာပေါ့ဘယ်လိုစင်ချင်လဲဆိုနေချင်းသလိုနေတယ်အော်မကြိုက်နေကြတာအဓိကတော့ဗျာကျွန်တော်ခင်ချာတော့ဒီဟိုမှကိုနဲ့မဆိုင်ဘူးမတည်ဘူးဆိုရင်ကျွန်တော်ဟိုသူကောင်းတယ်ဆိုတာကျွန်တော်ဘာမှမပြောကျွန်တော်ရှိရောက်လာတော့လမ်းကောင်းပြပေးလိုက်မယ်ဥမာကျွန်တော်တကယ်ရင်းနေပြောမယ်နော်တော့အားအိုက်ကောင်မကောင်းဘူးဘာညာပြောလဲကျွန်တော်ကယုံကြည်မှယုံမှလေကျွန်တော်နဲ့မဆိုင်ဘူးလူတယောက်ကောင်းတယ်ဆိုတာကျွန်တော်စိတ်မလားကျွန်တော်လူတယောက်ကောင်းကောင်းဆူဆူကျွန်တော်ချစ်တယ်ကောင်းလားကောင်းလဲပိုကောင်းအောင်ကျွန်တော်တန်တဲ့နောက်ကိုညီပေးလိုက်မယ်မကောင်းလားမကောင်းဆိုရင်လည်းကောင်းအောင်ကျွန်တော်လုပ်ပေးလိုက်မယ်အဲကျွန်တော်ကချစ်တတ်တယ်လူချစ်လူခင်ပေါ်လာဆိုတော့ကအဲ့ဒါလဲဘယ်လိုပြောမလဲအဲအဲ့ဒါထက်ကျွန်တော်ကတော့အေးဟုတ်ဟုတ်မှာပေါ့နော်ဖျားဖျားတရားလုပ်တယ်ဆိုတော့ရှိကောင်းရှိတိုင်းပါဒါပေမဲ့ကျွန်တော်ကအားလုံးချစ်နေတာကြမ်းတယ်လေဟုတ်တယ်ဒီခေတ်ကကျွန်တော်သတိထားမိရဝုတ်လေတာဒါအမြန်တယ်အားဒါအမြန်တယ်ကျွန်တော်တကယ်တော်တော်များလေစီးပွားသမားတွေလည်းရှိတယ်ကလင်ကချစ်ကောင်းတယ်အခုဒီကောင်တွေဘွားပြက်နေပြီဟုတ်အဲ့ဒါပဲဟုတ်ဘွတ်ဆိုတာတကယ်လေတယ်ဆိုတော့ကျွန်တော်အခုဒီနောက်ပိုင်းကျွန်တော်အယမ်းမြင်တယ်မျက်စိမတရားလောက်တာများလုံးလို့ရှိရင်လည်းတေတာမြန်တယ်ဆိုတော့ကျွန်တော်အခုယမ်းမြင်နေရတယ်ကျွန်တော်တကယ်ချင်းနေကြည့်ပြီးတော့လေအချို့ကတော့အချိန်ပြေချို့အချိန်မမီဘူးဒါပေမဲ့အခုကျွန်တော်ပြောတာကြားညီကောင်မတော်မှမီသေးတယ်ကိုကမကောင်းတာလုံနေတောင်လေဖခင်ကကူညီတောင်းလို့ရတယ်ဒါပေမဲ့ဖခင်လည်းအများကြီးရှိရလေတကူတွတ်နေသူစွမ်းတာပဲအဲ့လိုနဲ့တွေလည်းစွမ်းတယ်ဒါပေမဲ့အခုကရှားပါ brain wash လုံးမခံမှနဲ့ပြောလည်းမယုံနဲ့ကျွန်တော်လည်းခရစ်ယာန်ဆိုပေမဲ့ကျွန်တော်စမ်းတာဆမ်းမကျွန်တော်အကုန်ဆမ်းတာနော်အားလုံး200ပါဝါရှိရဲ့ဒါပေမဲ့တကယ်ကျွန်တော်အနေနဲ့တကယ်ဆွမ်းတာနော်လီမစ်ထိုင်ယေရှုပဲသူလည်းယေရှုပဲလေဟုတ်ယေရှုအားကိုလို့တွားဒီခွေလုံနိုင်ဟုတ်တယ်မလားဟုတ်သူသိနိုင်လားအဲကြောင့်ဒီယေရှုကျွန်တော်မိတ်ဆက်ပေးတာအဲ့ဒါဘာသာဝင်စရာမလိုဘူးဘာသာလည်းမစွဲဘူးစိတ်ထားဘလောက်ဘယ်လိုပြောမလဲဟိုဘာသာဘလောက်ပြောင်းပြောင်းစိတ်ထားမကောင်းအောင်လကားပဲလေဘယ်ဘာသာမပြောင်းအောင်လကားပဲဘယ်ဘာသာရေးပဲလို့ဘယ်စီးပွားလည်းပဲလို့လူပညာပဲလို့စိတ်ထားကောင်းမှကံကောင်းမှသောသောအခြေခံစိတ်ထားကောင်းမှကံကောင်းမှဖြစ်တယ်။အဲဘုရားနဲ့ပတ်သက်ပြီးကြာပြောင်းတော့ကိုယ့်ကိုလေ့လာကြပါကျွန်တော်ကြံပေးချင်ပါတယ်။ကျွန်တော်အတွက်ကတော့ယေရှုကတကယ်တကူကြီးလို့ကျွန်တော်ကမိတ်ဆက်ပေးတာ။ဒါတော့ပါပဲ။အထက်လည်းမပို့ပါဘူး။လူဝင်လည်းဆမ်းမော့ဗျာ။မလူဝင်လည်းမဆမ်းပါနဲ့။အေးကျွန်တော်အဲ့လိုလေးကိုကျွန်တော်အခုရှင်းတယ်ပြစ်တာပေါ့။ခဏသမီးပြောသလိုဟုတ်တယ်။ဒီကဲဝစ်လည်းတအားမြန်တယ်။ကျွန်တော်ဘာသာရေးရလို့စိတ်ထားမကောင်းတဲ့ညားကြီးပဲကြုံတယ်။ကျွန်တော်တကင်းနေရှိတယ်လေ။ဘုန်းကြီးတွေညားကြီးပဲတရားဟောဆရာတွေ။အသေးစိတ်ပြောအောင်မကောင်းလို့။အဲ့တော့ကျွန်တော်တရားဟောဆရာဗာရေးဆရာမလုပ်ဘူး။ဒါပေမဲ့ကျွန်တော်တကယ်ကြဲခဲ့တယ်လေဒီယေရှုကိုကျွန်တော်မိတ်ဆက်ပေးအဲ့လောက်ပဲလုပ်တယ်ဆိုတော့ဒီဘာသာရေးဆရာလို့အရန်ခက်တယ်ကျွန်တော်သူပြောတယ်လို့ပါအာရှိမှာတော့ဟာဘုဖြူစင်ကြယ်နေအာဖီလင်းပြီးတော့တရားဟောမယ်ဟာကွဲမှာမှာအရက်ဆိုင်မှာအများကြီးပဲတခြားနေရာမှာလည်းအများကြီးပဲပြောတော့တော်တော်တော်ပူယူသွားပြန်ပြီယူမအောင်မြင်တာလေသူ့နာမည်ကလွင်မင်းထန်ဒီနေ့မှတည်းအယ်မောက်တယ်ဟာဘလို့ပြောသွားလဲပေါ့ဒါပေမဲ့ကောင်းပါတယ်မာတာပေါ့အဲမာတယ်မာလေနော်ကောင်းတယ်ကောင်းတယ်ဒီလိုပေါ့အင်မတန်ခက်ခဲတဲ့အလုပ်ကိုသူကလုပ်တာဒါပေမဲ့လေခက်ခဲတဲ့အလုပ်လုပ်တာဖြစ်တဲ့အတွက်အောင်မြင်ချက်ကိုကြီးကြီးမားလာမှာဖြစ်တယ်အခုလေလေရရင်လေလေပြောက်သွားမယ်ခက်ခက်ခဲလုပ်ပြီးရရင်အကြီးကြီးလာမယ်ပူခိုင်မှာပဲအဲ့တော့တကယ်ချင်းကလုံးဝအမခံရတယ်နော်ဆက်တာလို့ထတာချက်ဒီပညာကြီးတဲ့တွင်နေမှာရှင်းမချင်းကြီးလာပေါ့ဟုတ်တယ်ဟုတ်တယ်ကျွန်တော်ဆိုကြဟိုပေါ့သမင်းကိုဖူဖူရှိရလေသမင်းစားပြီးတမျိုးလိုအိယာထိုးနဲ့အိယာထိုးတော့ဖြစ်ကုန်ဘူးအိယာနိုးလဲတမျိုးလိုပဲကျွန်တော်ယောက်ျားဆိုထိုးတာများ
ဇာတိပေါ်လာတာပေါ့နော်လက်ညူးကျွန်တော်ကအိယာတို့လည်းသမင်းစားလည်း music ကမပါမဖြစ်ဟုတ်တယ်နော်ဟုတ်တယ်အဲအကြောင်းကျွန်တော်တို့ခုလိုအခုတိကျွန်တော်ချရလေမိုးစိမွေးတော့တဗီအိုတော့အိုနေလာဒါပေမဲ့အခုတည်းအဆင်မပြောင်းဘူးဒါပေမဲ့ကျွန်တော်တို့မချက်ပါဘူးကိုလေးဖြူတို့ကိုငဲတော့ကျွန်တော်တို့ကကြီးရလေအစေးပဲသူတို့တည်းကြီးတဲ့ဆိုတာအမေရိကမှာအများကြီးပဲနိုင်ငံခြားတွေမှာအများကြီးပဲဟုတ်တယ်ဒါကျွန်တော်ညီပဲပြောရမှာပေါ့ဒီ Elmark ဖြစ်ပါတယ်နော်တကယ်တော့ you know လဲကျွန်တော်ကဒီဆိုတော့စာလုခါစားမှာ L ပါတယ်ကျွန်တော်နာမည်လဲ El Nono ဆိုပြီးတော့နော် El ကလည်းနေရှိလို့ကျွန်တော်ဖြုတ်လိုက်တာဟောတူကကြီးလိုက်တယ်ဒါပေမဲ့တူကတူပါတယ် Elmark နာမည်ကတူပေမဲ့ချစ်ချစ်မေတ္တာမှရှိပါတယ်နော်ဌာနကုန်းရှိတယ်စိတ်တွေပြောတာနော်ချင်းနဲ့ပတ်တဲ့အဲကျွန်တော်တော့ကျွန်တော်နဲ့ပေါင်းအောင်တော့ကျွန်တော်ဘီးရှူတာတအားကျွမ်းတယ်လေစိတ်သက်သာတယ်လို့ဘီးလောင်သွားမှာဟာကောင်းတဲ့ဘက်ကိုပြောတာနော်အာကျွန်တော်ကိုနဲ့ကလည်းဒီကျွန်တော်စိတ်သက်ကြမဲ့အရာကျွန်တော်စိတ်သက်ကြစရာရော့မင်းစိတ်သက်ကြစမ်းရော့မင်းအာယုံနောက်စမ်းရော့မင်းငါတို့ပြန်ဒုက္ခပေးစမ်းမင်းငါတို့ဒုက္ခရင်ပေးလိုက်မယ်မင်းငါတို့ဒေါသထွက်လာအောင်မင်းငါဒုက္ခပေးမယ်ရုပ်မှာမယ်မင်းငါတို့ပြန်လို့စမ်းလှုပ်ဘူးသူများမကောင်းချင်ကူတာခံမယ်အေးစစ်စစ်နဲ့နေပြစေနော်ကျွန်တော်ကအဲ့လိုမကောင်းတာတိတ်မထက်ဘူးအဲကြောင့်ကျွန်တော်ကိုနဲ့ကဒီဘယ်လိုပြောမလဲပျော်ပျော်ပဲနေတတ်တယ်လေအဲကြောင့်ကျွန်တော်နဲ့တွေ့တဲ့လူများကျွန်တော်အလုံးအပျော်ပဲပေးမှာဘာကြောင့်လဲဆိုတော့လူကတည်တဲ့နေမွေးတဲ့နေလေအခုဒါကျွန်တော်တို့ဒီလိုတွေ့တာရေးဆက်ပဲလေလူကနေမြင်ညပြောက်ပဲအဲကြောင့်ကျွန်တော်ကအချိန်တိုင်းကျွန်တော်ကပျော်ပျော်ပဲနေတယ်ကျွန်တော်အနေနဲ့ကတော့ Elmark ကဆဒီမှာရှိတဲ့ညီကောင်တို့မှာကျွန်တော်နတ်သမီးနတ်သားပဲမြင်တာဟုတ်တယ်လေကျွန်တော်အဲ့လိုပဲခံယူထားတာအဲကြောင့်ကျွန်တော်အလုံးချစ်နေတာပါမိတာတခုတည်းပြည်တာနေညာပါ sorry ဟုတ်ကဲ့ပါအဲ့တော့ပိတ်တက်ကိုလည်းအားပေးဖို့ကျွန်တော်တို့လည်းအားပေးခဲ့တယ်လို့မျိုးပဲကျွန်တော်တက်ပူအားပေးပါအဲ့မှာတကယ်မို့အားပေးရကျွတ်နှက်မှာပါနော်ဟိုဘာလို့အားပေးရကျွတ်နှက်မလဲဆိုတော့ဟိုအားပေးတဲ့အတိုင်းတန်ရတန်ကြီးအမှုပညာရှယ်သွားဖန်တီးမှာဖြစ်တယ်ဆိုတော့သူ့ကြောင့်ကျွန်တော်သိတယ်နော်ကျွန်တော်တက်ပူပြီးအားပေးကြပါလို့ကျွန်တော်မိတ္တာရိုက်ခံပါတယ်နော်ကျေးဇူးများတင်တယ်နော်ကျေးဇူးများပါ